ဆလာပြီးတော့ကျွန်တော်တို့အင်္ဂါသားသမီးတွေတပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့22မတ်လ4 2024တနင်္ဂနွေနေ့ကနေစပြီး30ရက်မတ်လ2024စနေနေ့ထိတပတ်တာအတွင်းအင်္ဂါသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်။အဲဒီအင်္ဂါသားသမီးတွေအနေနဲ့လူငယ်များဖို့ဒီတော့မှဆိုရင်တော့ချစ်သူရည်းစားတစ်တွေရတတ်တဲ့အချိမပိလေမိတ္တာရေးအိမ်ထောင်ရေးမပိလေတဲ့ မိ့ရေများဖို့တော့ဒီတွတ်တာမှာအခြေအနေပတ်သက်ပြီးတော့ကံကောင်းပြီဖြစ်ပါတယ်အဲ့တော့အခြေအနေပတ်သက်လို့အိမ်တော်ရင်အိမ်တော်အောင်ရေးနေပတ်သက်လို့ပူဆွေးတော့ကရောက်နေရတာစိတ်ညစ်နေရတာဟလာခေါင်းစားနေရတာဆိုရင်တော့ဒီဘက်တာမှာပြန်လဲတင့်မြတ်ပြီးတော့အဆင်ပြေမှာဖြစ်ပါတယ်အဲသို့မဟုတ်စိတ်တူစီကနေပြီးတော့ဝမ်းသာစရာတရင်တူတရင်ကောင်းနေကြားတတ်တယ်ဟလာဒီတွတ်တာမှာအခြေအနေပတ်သက်လို့စိတ်ချမ်းသာပီတိဖြစ်ရမဲ့ကောင်းသောနေ့လေးတစ်နေ့ဖြစ်ပါတယ်အဲအထို့အတူပဲကိုယ့်ရဲ့လုပ်ငန်းဆောင်တာ 只要这讲啥嘞，地地宝嘛，爸爸讲的比如过年嘛，每岁包的你，呃，幼了这的，重了这的，啊，别都别话过过年来了，过个开啥的呀，婆婆比公婆先比过来是吧？你哩，重岁奶奶，他不打起巴来，阿哩罗呗，人家会讲的比如，人住人讲家这的，那表现些阿开啥，四川那的阿开啥的，婆婆老奶奶，他不打起巴来，他伊那不打的开啥的，阿龙家的，阿罗朝西开的，多啊，奶奶表现些阿开的撇没，阿罗别人比方奶奶这。 စားတဲ့ခ Yii ကိစ္စတွေကိုဒီတပတ်တာမှာလောက်ဆောင်ခြင်းပြည့်အဆင်ပြေကောင်းမွန်မဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာသည်ကိုပိုင်လုပ်ငန်းလုပ်တဲ့မိတ်ဆွေတွေရောင်းဝယ်လုပ်တဲ့မိတ်ဆွေတွေအနေနဲ့ဆိုရင်လည်းအရောက်ဝယ်တွေကောင်းမဲ့ကိုပိုင်လုပ်ငန်းတွေအတော့အဆင်ပြေမဲ့ဟလာတပတ်တာဖြစ်ပါတယ်အဲ့တော့အမျက်စွန့်နေရမယ်စိတ်ချမ်းသာမယ်ဆိုတော့တပတ်တာပါအဲ့တော့လုပ်ငန်းတိုးချက်မယ်ရင်းနှီးမြှောက်နှံမယ်လုပ်ငန်းတက်ဟလာစိုင်းကနာရုံငံ့ပြွင့်မယ်အလုပ်သွားရှောက်မယ်စတဲ့ဒီလိုကိစ္စတွေရည်ရထားတာရှိတယ်လုပ်မယ်ဆိုရင်ဒီတပတ်တာမှာအဆင်ပြေမဲ့ကောင်းမွန်မဲ့တပတ်တာဖြစ်ပါတယ် ဒီတပတ်ဒီအရင်လာအင်တာဗျူးပြေတာတော့ရာဓုတို့ဗိုလ်အလုပ်တောင်းမှုစတဲ့ဒီလိုကိစ္စမျိုးတွေရည်ရထားတဲ့အစီအစဉ်ရှိတာဆိုလို့လုတ်မဲ့ဆိုရင်လေဘတာမှာလှုပ်ချင်းပြည့်เนาะအစဉ်ပြေကောင်းမွန်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာကတော့ကျွန်တော်တို့အဖက်ဖက်ကနေပြီးအင်တာသတင်းများအနေနဲ့အစဉ်ပြေနေမဲ့နေ့တစ်နေ့လို့ပြောအောင်မှာဖြစ်ပါတယ်ဝေချေးရာမှာဆိုရင်လည်းအကူကြီးအထောက်ပံ့အခွင့်အလမ်းတွေရရှိတတ်တယ်ဝေချေးပြုပြင်တော်ကရကန်နေတွင်လွတ်မြောက်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်သည် အင်ဂါသားသမီးများအုပ်အတွက်ကျမကြီးနဲ့ပတ်သက်လာရင်တော့အစာမစည်းပါတာ၊လေရွလေအောင်ဖြစ်တာမျိုးတွေအနှဲငယ်ဖြစ်တတ်တယ်။စိုးဝါလုပ်တဲ့စိုးရင်စရာအခြေအနေမျိုးမှာမရှိဘူးလို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်။အဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့အင်ဂါသားသမီးများအနေနဲ့ကတော့ဟာလာဒါအဖက်ဖက်ကနေများသောအားဖြင့်ကံကောင်းနေတာအောင်တွေ့ရမှာဖြစ်တဲ့အတွက်ကြောင့်မိမိဘက်ကပေါ့လှုပ်ရှားရှိတော့ပုံမို့လှုပ်ချင်းဆွမ်းဆောင်ချင်းကြိုးပမ်းချင်းဖြင့်တာမထက်ရှိရောက်နေမှာဖြစ်ပါတယ်။ ဒီတော့ဒီကကောင်းလက်ရွှင်ကဏ္ဍနေနေရတော့၃ကဏ္ဍလို့၉ကဏ္ဍလို့ဖြစ်ပါတယ်။အလှအချိုးပြီးတဲ့အောင်အနေနဲ့ကတော့ဒီတစ်ပတ်တမှာနှုစိန်အောင်ဖြစ်ပါတယ်။အင်ဂါသားသမီးတွေအတွက်လန်းညုံပေးခဲ့တာပါ။